와 펑산 뭐아 저노가 내내리 그 뼈라리가 따만 미로 뚜루레마 나리 까나 피니래 소래 장어 란 장자야 란레드리비 뚜루뚜루 자래 말이 저노가래 블루 병으로 안나오셔지로 피나 뚜루 또하면 란 빼니래 뚜루 또하면 란 빼니래 응암양당 피니래 그래 말아 너အဲကျွန်တော်လည်းပြောလိုက်ပါရဲ့ဟိုနောက်မှာလက်ပြုံတစ်လုံးရှိတယ်လို့ဒီမှာကြီးခုနှစ်ပေါက်ရှိတယ်လို့စိန်ခေါ်တာတော့မဟုတ်ပါဘူးတချို့ကိစ္စတွေမှာကိုကအဲကျွန်တော်တို့ဆိုအခုမျက်လုံးတွေကြီးကျွန်တော်ညမ်းမိတ်ကလေဟိုဘကမနေ့ကကချင်ကညီမလေးတယောက်ကလှမ်းကြောင်ကြတယ်လေနဲ့လည်းကျဲတယ်တဲ့အဲထီရောက်မှုမရှိတဲ့စစ်စင်ကြီးတွေပေါ့နော်ထီအောင်မှုမရှိတဲ့စစ်စင်ရေးတွေရတယ်။အဲ့တော့ထီအောင်မှုမရှိတဲ့စစ်စင်ရေးဆိုတာဘာလဲဆိုတော့မအားလာဘက်ကနေပြီးတော့အဲတွားနေတဲ့ပုံစံတွေပေါ့။အခုကျွန်တော်တို့ကြားဘက်ကခလေးတွေကကြားဘက်ကရဲဘော်တွေကအဲသူတို့လည်းတိုက်ပွဲဖော်ချင်တဲ့ဆိုတဲ့အကြောင်းတွေပြောလာတယ်။နောက်တော့ရှိတဲ့ UG တွေကလည်းနည်းနည်းပြန်ဆက်သွယ်လာတယ်။ကျွန်တော်တို့ပြောချင်တာကဘာလဲဆိုတော့အားလုံးပဲမင်္ဂလာပဲနော်မင်္ဂလာပါ။ကျွန်တော်တို့စစ်အာဏာရှင်စနစ်အလုံးစုံပပျောက်ရေးဆီယနာရှင်စနစ်ချုပ်ငြိမ်းရေးပြည်သူ့ຫນွေဥတော်လှန်ရေးအောင်မြောင်ရှောင်းလန်းရေးဆိုတဲ့ရည်မှန်းချက်တွေနဲ့ကျွန်တော်တို့ကသွားနေတာဖြစ်တယ်အဲ့လိုအဲ့လိုသွားနေတဲ့အချိန်တွေမှာအဲ့တော့ပြောချင်တာကဘာလဲဆိုတော့လေအဲကိုကိုတိုင်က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 မလုံနိုင်ပဲနဲ့ကိုကိုတိုင်ကမဆောင်ရွက်နိုင်ပဲနဲ့ကိုကိုတိုင်မစွမ်းပဲနဲ့ညာချလို့မရတော့ခစ်ကြီးရကျွန်တော်ဒီနေ့ပြောချင်တာဘာလဲဆိုတော့ခစ်ကြီးကိုကြည့်ဖို့ပြောတာเนาะအခုပြောမခေါင်းစရာခစ်ကြီးကိုကြည့်ပါကျွန်တော်တို့တိုင်းရင်းသားတွေတစုံလုံးကပြောင်းလဲခြင်းနေပြီပြောင်းလဲလာနေပြီပြောင်းလဲပြောင်းလဲနေတယ်ဒီပုံမှာစပါရမတော့အားမရတာဒီစာပါရိကစာပါရိကဆောနာဆိုအားမလို့အားမရတာတွေမကျင်တတ်တာတွေလှုပ်ချင်ကန်ချင်တဲ့စိတ်ဓာတ်တွေစိတ်တွေများတာတွေရှိတယ်အဲကျွန်တော်တို့တို့ပြောလိုက်တယ်ပေါ့ကျွန်တော်တက်မှာတက်တယ်မှာရှိတယ်လို့ပြောလိုက်တဲ့ချိန်ကလှမ်းဆုံဆန်းကြတယ်သူကျွန်တော်လည်းချစ်တဲ့လူတွေကလည်းတရိပ်ပေးတယ်အဲတက်မှာလေးမှာလို့ဟိုတယောက်လို့ဖြစ်သွားမယ်ဒီတယောက်လို့ဖြစ်သွားမယ်ပေါ့နော်သူတို့ပြောတယ်ကျွန်တော်အဲ့လိုမျိုးဖြုတ်ခံမှာမဟုတ်ဘူးကျွန်တော်ကတော့ဟို NUG ကိုဝေဖန်တာလည်းမဟုတ်ဘူး MOD ကိုဝေဖန်တာလည်းမဟုတ်ဘူးထောက်ပြတာအဲ့ဒီထောက်ပြမှုတွေရှင်းပြမှုတွေအောက်ခြေမှာဖြစ်နေတဲ့ရဲဘော်တွေအခြေအနေတွေသူတို့ကိုကျင်းစာလို့ကျွန်တော်တို့ကအမုန်းခံပြီးတော့ကျွန်တော်မျက်နှာကြီးနဲ့ကျွန်တော်ပြောတာကျွန်တော်မျက်နှာကြီးနဲ့ကျွန်တော်ပြောတာအောက်ခြေမှာရှိတဲ့ရဲဘော်တွေခံစားလာရတဲ့ဝေဒနာတွေရန်ကုန်မှာရှိတဲ့ UG တွေပဲခူးမှာရှိတဲ့ UG တွေတနင်္ဂနွေမှာရှိတဲ့ UG တွေသူတို့ပြောလာလို့ကျွန်တော်ပြောတာကျွန်တော်မနေ့ကမနေ့မနေ့ကတင်လိုက်ပါတယ်သူများလာပို့လို့ကျွန်တော် NUG ပြေးလဲဝင်မကြည့်ဘူးဘယ်ပြေးမှလည်းဝင်မကြည့်ဘူးဘသူရဲ့ line မှလည်းကျွန်တော်မကြည့်ဘူးကျွန်တော် free နဲ့ကျွန်တော်သွားတယ်ကျွန်တော် star နဲ့ကျွန်တော်သွားတယ်ကျွန်တော် BOA တွေ BBC တွေ RFA တွေတရင်တချို့ဟာတွေပဲကြည့်တယ်သူတို့ထောင်လာတဲ့ပြေးတဲ့စိတ်ဝင်သားကိုသူတို့အလှခံတဲ့ကိစ္စလည်းကျွန်တော်စိတ်ဝင်သားကိုကျွန်တော်စိတ်ဝင်သားလည်းကျွန်တော်အောက်ခြေမှာဖြစ်နေတဲ့ရဲဘော်တွေရဲ့အခြေအနေတချို့ပကပတယ်မှာတကယ်အလုံးလုံးတဲ့လူတွေရှိတယ်တချို့ PDF ထဲမှာတကယ်အလုံးလုံးတဲ့လူတွေရှိတယ်ကျွန်တော်တို့သိတာပဲကျွန်တော်တို့ကဖုန်းသုံးပြီးလိုင်းပေါ်တက်ပြီးတော့ခင်ဗျားတို့လိုမဲဆောက်တို့ချင်းပိုင်တို့နော်တိအောင်ပြောပြမယ်မဲဆောက်တို့ချင်းပိုင်တို့ခင်ဗျားတို့တက်မှာဗမာရှိရအစားကျွန်တော်တို့သိတယ်ခင်ဗျားတို့ဗမာချီးပါတာအစားကျွန်တော်တို့သိတယ်ခင်ဗျားတို့မသိဘဲနဲ့ကျွန်တော်ကရန်တမ်းပြီးပြောရမှာမဟုတ်ဘူးစဉ်းစားကြည့်ပြခင်ဗျားတိုက်ပွဲတိုက်တဲ့သတင်းကိုခင်ဗျားဟိုနိုင်ငံတော်ဟိုပြည်သူလူထုတရက်လုံးလူတန်း90ကျော်ပေါ့ဗျာတန်း90ကျော်မှာသူတို့ထောက်ခံတဲ့လူတန်း30ပဲထားအောင်အဲ့တန်း30တော့ပြည်သူကိုခင်ဗျားတို့ဗျောင်းလိန်ဗျောင်းစားနဲ့လုပ်တယ်စစ်မတိုက်ဘူးတဲ့ကောင်တွေကခင်ဗျားတို့ဟာတွေကိုကြည့်ပြီးတော့သဘောကျရင်ကြမယ်ကျွန်တော်ငါ3 3နံပါတ်ဆောက်ဆက်ရအောင်3နံပါတ်ဆောက
哎，这都没完了，拿来对吧？这都说了，那没完，表演来变了。啊？哪里也白的？阿拉白的？那这乌龙皮呗？啊，这乌龙皮呗，对了。啊，这鸡公你都搞的。哎呦，盐都啊，土司是哪嘞？盐都啊，盐都啊，我不知道嘞。是谁那边？我县里都考的，那边县里都考的，我讲。哎，那边县里嘛，多，发来、打来，说了谢谢。都罗那叫那罗也讲嘛，发来、打来，说了谢谢。是谁那边嘛？哎，发来啊，你叫那罗，另外叫那罗也打来，我要来，叫那罗别的。他看人家些肚皮鼓皮憋的，别再看家路线，鸡公的讲的，佛地公的讲的，这叫鸡的阿比讲的，阿比鸡鸡的吧的，那三弟奶都考的佛地吧，这老阿的鸡公的有数你的，反正数你的来是吧？第一多来一比完路线，拍下的就点没，拍下的就点没，这老点完没有，哪个老点开嘛？哎嘛，这老阿大哦。多米罗吧，我的拍下谁都得哭了，为了就那是路嘛，喏，哎呦，看咩路呀，没下步了。奶奶我不嘛死的着了，就那没人家的来表个嘞，就那地洼路爸妈撇步，就那地洼路爸妈撇步，比路的来干没？就那路穿表没路的路嘞，这就比地的，这就路个比地的，这就八嘎八的，看咩路表进来，咩伊？他们家都进来嘛，碰见俺娘哎，嘛碰见我，他们家都叫了嘛，胡家，都是当然也没别的，都是在那里双兄娃嘛叫了，都是叫了嘛，他们家都进来嘛，嘛的都是，就那都毕业的嘛，龙年毕业的，对口毕业生的，就那都是单毕业大的路的娘哎，他们家都是单毕业大的路的娘哎，毕业生的娘哎，他们家都面上面貌少见了没修，面上面貌不对口了没修，来对口不对口了没修，就那大叫彪啊，他们家都。阿蒙看比较，就那阿蒙看比较，就那面还有比较比较了。看下，哪一个喏？四一的天呀，今年嘞，四一的天呀，今年嘞，四一的天一呀。哪一个喏？四嘞，今年嘞，四一的天一呀。看下，大伯嘛，比较六里东里镇的大的，大伯，几公里高尾巴路，看下路，哎，背呀，在哪路？就那没地路没得吧？看下路，下宽的呀，看下路，高高高下高高宽的呀，路难也地来个，看下路，神经不彪的呀。看那路哪来不标的呀？哎呦，这条路啊标进来，怕的是了。单臂的皮嘛，单臂的皮嘛。个个人高木数路线，都伢个有高木数呀，个个人高木路嘞。看那路啊不路嘞是了，这条路标了，看那一条路嘛，谁养的？刚好的一条路嘛，就那谁养的？哎，谁养的？就那等等星星养的，他们哎一条路嘛，个人个几的些，格能个几的些，路里家里家里不上不路，也没来收票，最好不要包白包的路上来讲的些。就那路那边没看不多少的，地路呀，而且那路加松了呗。不老零零零边，零零零路挖多少来看见？个个人零路没挖，都无所谓了嘛。路路啊，零路挖看啊，比如小心，哎路没动了乌边，哎你那没记清了乌边。没办的嘛，没路看见路，就那标个人咯。没办呢，马哈没路，就那看伢路表个咯。看伢路没办什么了嘛，没办对口嘛了嘛，新疆没西部说些，就那路不买的，不买路苗的，但是哪里家嘛，没路多一面那边没。表来的些，谁家那些没表意，没表意，谁家那些是那个表来了没？不就管我表娃的心情嘞？看伢路拿上来，看伢路来来往往里边带上人家了。就那表大哥没有来的，我是第一把月，都嘛来那的第一种伢一把娃的。该地方的鼻子啊，你没洗到行吗？喏，鼻子啊，你没洗到行吗？鼻子露露，肩胖没？苗头带过来，皮肉小心，像我苗头那样苗的嘛，细片没，密片没？来，俺不露露讲了。
တော့ကျွန်တော်တို့ကပြောချင်တာကဗာလဲဆိုတော့ခင်ဗျားတို့တွေလူရှင်တော့လောက်တာရေးမကြည့်ဘူးအောက်ကောင်တွေကဘသူ့အစီကိုသွားပြီးတော့ဘလူနဲ့သွားပြီးပူးပေါင်းရမလဲဆိုတော့ဟိုစဉ်းစားတဲ့အတွေးခေါ်တွေကဖြည်းဖြည်းနဲ့တွေ့ဝေးလာပြီခလေးတွေကြားမှာရဲဘော်တွေကြားမှာဘိုးချုပ်ကပြောပါတယ်ရှင်ရှင်2018တဲ့ကဒေါ်အောင်ဆန်းစုကြည်ကိုရောဒေါ်အောင်ဆန်းစုကြည်ကိုရောနော်မင်းအောင်နိုင်ကိုသူတို့ပြောပြီးပြီသူတို့ Federal စစ်မှန်တဲ့ Federal Democracy စနစ်ကိုသွားကျင်တယ်ဒီ2008ဟိုလက်မခံဘူးလို့ပြောပြီးပြီခင်ဗျားတို့ကိုယ်တိုင်ကဒီ2008ကိုဖျက်သိမ်းပါမယ်လို့ပြောပေတော့လဲ Federal Unit စနစ်ကိုဘယ်လိုကောင်းမွန်တဲ့စနစ်နဲ့သွားမယ်ဆိုတာကိုမစဉ်းစားကြဘူး Federal Charter မရှိဘူးထောင်း Federal Charter မရှိဘူးထောင်း Federal Charter ကိုလက်ခံတဲ့အခုရှိမှလည်းအခုတော့ရှိဖို့လိုတယ်အဲ့ဒါကဘာလဲဆိုလို့ရှိရှင်အဲ့ဒါကဘာလဲဆိုလို့ရှိရှင်နော်သက်ဆိုင်ရာပြည်내အစိုးရဖွဲ့စည်းရေးတွေမှာသက်ဆိုင်ရာတိုင်းရင်းသားပါတီတွေနဲ့တကွာသက်ဆိုင်ရာအီအာအိုတွေစုဖွဲ့ပြီးတော့မိမိတို့ရဲ့သက်ဆိုင်တဲ့ဖယ်ရယ်ပြည်တော်စုစနစ်ဥပဒေကိုပြဋ္ဌာန်းကြပါတိုင်းရင်းသားတွေကလည်းခင်ဗျားတို့လူပွားဝါတာတခုမှမပါဘူးနောက်အခုကမှ၄ကီကော်တော့ဟိုမှတက်မှ၆မှချနေပြီ၄ပြန်တောက်လျှောက်ပြန်နေတယ်ပမာတော့ခင်ဗျားတို့လင်ပြေအမြောက်ပမာတော့ငှက်ခဲ့မယ်ဆိုတာကျွန်တော်တို့ FN6 တို့ FN7 တို့ပမာတော့ကျွန်တော်မသိလို့မေးတာ FN6 တို့ FN7 တို့ပမာတော့နိုင်ငံခြားမှာဝယ်ရမယ်လို့ပမာခင်ဗျားတို့ကျွန်တော်ပြောဝယ်ပေးမယ်လို့ပြောတာပြီရှင်ခင်ဗျားတို့ကမှန်ကန်တဲ့နီလန်းနဲ့မှန်ကန်တဲ့အတွေးခေါ်တဲ့တိုင်းပြည်ပေါ်ရိုးရိုးသားသားလုပ်ကြည့်ပါတိုင်းသားတွေမနေပါဘူးကျွန်တော်တိုင်းသားတွေမနေပါဘူးเนาะအဲ့တော့ကိုမှန်ကန်တဲ့လူတွေဖြစ်ချင်တယ်ကောင်းမွန်တဲ့လူအဖွဲ့အစည်းဖြစ်ချင်တယ်နော်အော်အားလုံးခွန်ဆိုင်နဲ့ကျူးကျူးစသားနဲ့ဒီတော်လိုင်းကိုအောင်မြင်နေဆိုလို့ချင်းခင်ဗျားတို့နိုင်ငံကြီးဥဆောင်တော်လိုင်းကိုဥဆောင်မဲ့လူတွေလက်ထဲကိုခင်ဗျားတို့ရဲ့အစိုးရအဖွဲ့တစ်ဖွဲ့လုံးအပ်ပေးလိုက်သက်ဆိုင်တဲ့တော်လိုင်းအဖွဲ့စည်းနဲ့ဖွဲ့စည်းလိုက်မှန်ကန်တဲ့လူတွေနဲ့ဖြစ်တည်လာတဲ့မှန်ကန်တဲ့လူတွေနဲ့တိဆောက်ထားတဲ့ဆိုရင်ကျွန်တော်တို့ကိုယ်တိုင်ထောက်ခံပေးမယ်နော်အဲ့တော့ဝါမမများတဲ့ကခွန်ချင်းတို့ဟိုလာပါလေဗါလေငှက်ခင်ကြမယ်လို့ခွေးစာကိုပါလေကြည်တရောက်ပါခွေးစာပါတိသူတို့ project တထောင်လောက်ရှိတော့ကိုလည်းမမှတ်မိတော့ကိုမှတ်မိကြတော့ငှက်ကင်ပဲငှက်ကင်ငှက်ကင်ကျွန်မတို့ကတော့အလူကံဘလောက်ရပါလဲကျွန်တော်တို့ကတော့အလူကံဘလောက်ရပါလဲကျွန်မတို့ကတော့အလူကံဘလောက်ကိုသုံးမယ်ရာကြရအဲ့တော့သက်ဆိုင်ရာဒီ ER ကိုနေပူပေါင်းပြီးတော့လက်နက်တွေတော့ကျွန်မတို့ကလက်နက်ရဲ့ဟို79တို့79တွေ RPG တွေ RPG 5တွေ7တွေ6တွေကျွန်တော်မတို့တော့နားမလည်ဘူးလက်နက်တွေလည်းပတ်သက်ပြီးကျွန်မတို့တော့နားမလည်ဘူးကျွန်တော်တို့တော့နားမလဲဘူးအဲ့တော့သက်ဆိုင်တဲ့ ER ကိုလေးရပဲလက်နက်ကိစ္စနဲ့ဥဆောင်ပေးကြပါလို့ပြောတယ်ခင်ဗျားတို့ကပစ္စိုလ်လေးခါးကြထိတ်ထဲချိတ်လိုက်လို့ရှိရင်ပစ္စိုလ်လေးခါးကြချိတ်လိုက်လို့ရှိရင်ကိုဘယ်လိုပြောမလို့ဆရာကြီးဖြစ်သွားပြီလို့ထင်တယ်ကျွန်တော်မြင်တာတော့ခင်ဗျားတို့တွေ့နေအကုန်လုံးတောက်ချောက်ပစ္စိုလ်တော့ခါးကြချိတ်ကြတာပဲ KNU မှာပစ္စိုလ်ချိတ်ဖို့ဆိုရင်ဘိုးတင်တဲ့နှစ်နှစ်ဆင်းပြီးသွားတယ်မဘိုးတင်တဲ့နှစ်နှစ်ဆင်းပြီးတော့မှဓုဖို့အဆင်မှမရသေးဘူးနော်စစ်ကြောင်းမှုလုပ်ပြီးစစ်ကြောင်းမှုတွေဖြစ်ပြီးစစ်ကြောင်းမှုဖြစ်ကတ်မှတ်ပြီးဆိုတော့မှစစ်ရေးပြေသွားတော့မှသူတို့ပစ္စလို့ပေးတာခင်ဗျားတို့ကတော်တဲ့မရောက်သေးဘူးအတူလေးမရှိဘူးလားအတူလေးမရှိဘူးလားကျွန်တော်ရှိမှာစီးရင်ရှိတယ်ကျွန်တော်လည်းထိတ်ထိတ်တွေးတာရှိတယ်တကယ်အလုံးလုံးတဲ့လူတွေကအတူဆောင်တော့ကျွန်တော်မပြောဘူးနော်ဘာဆောက်လို့မှလည်းမရှိဘူးသူတို့လည်းဘယ်သူမှလည်းမတတ်ဘူးတတ်တယ်ဘာမှထူးမှာမဟုတ်ဘူးအဲ့တော့အတူလေးတွေခါကြချိတ်ပြီးတော့ကိုကိုဘိုးကြီးလားဘိုးမူလားဘူအောင်မူလားဘာဒီမှန်းတော့ကျွန်တော်မသိဘူးကျွန်တော်တို့သိတာကတိုင်းလာရဲ့အစ်မတတ်မှတ်တာဘိုးအစ်ကိုဆုံးလာပြောတဲ့ပစ္စလိုခါကြချိတ်တယ်နော်လက်စီတဲ့အနောက်လာပြီပြောချင်တာကြာအများကြီးပြည်သူလူထုကလည်းပြောချင်တယ်ဝေဖန်ချင်တယ်အဲကိုယ်ရုပ်မှန်နဲ့လည်းမပြောရဲအယူကြီးတွေဆိုလည်းကိုယ်ရုပ်မှန်နဲ့မပြောရဲအမုန်းကလေးခံရမှာကြောက်လို့ဟမ်ကျွန်တော်တို့ကစစ်အုပ်စုလည်းကြောက်ရခင်ဗျားတို့လည်းကြောက်ရကျွန်တော်တို့ကအားလုံးကြောက်နေရတာတိတ်အဆင်မပြေတော့လို့ထင်တယ်နော်ကျွန်တော်ပြောတာလေဟိုလူတိုင်းကိုကြောက်ရမယ်အတွေးခေါ်ခင်ဗျားတို့လူတိုင်းကိုထဲ့ပေးနေတာကျွန်တော်တို့မကြိုက်ရစစ်အာဏာရှင်စနစ်ကိုပြောင်းလဲဖို့ဆိုလို့ခင်ဗျားတို့ရဲ့အရှိအောင်အာဏာရှင်စနစ်ကြီးလွှမ်းမိုးနေတယ်လူတွေကသိလာပြီဗျတိုင်းရင်းသားတွေနားလဲတယ်မနားမလဲဆောင်ဆောင်နေတာချိန်ကြလို့ရှိရင်တမိုင်းရှင်းရမှာခင်ဗျားတို့တွေတချိန်ကြလို့ရှိရင်ခင်ဗျားတို့တမိုင်းရှင်းရမှာခင်ဗျားတို့တွေဒါကိုခင်ဗျားတို့သိတယ်ခင်ဗျားတို့ကလေကျွန်တော်တို့ဗမာပြည်သူတွေခေါင်းဆောင်မှုလို့ပြောတယ်
ဘူဂျုံအောင်ဆန်းလို့ပြောတယ်ခင်ဗျားတို့ဘူဂျုံအောင်ဆန်းကိုချစ်လိုက်တာခင်ဗျားတို့တော့ဘူဂျုံအောင်ဆန်းကိုချစ်တာပဲပြုတ်နေများစားတယ်ခင်ဗျားတို့ပဲအာဇာနည်နဲ့မှအမဲအောင်တွေဝေ့ပြီးသွားကြတယ်စေတူတွေဝေ့ပြီးသွားတယ်ခင်ဗျားတို့ပဲဒါပေမဲ့ဘူဂျုံအောင်ဆန်းဟာအဲ့လိုမဟုတ်ဘူးဗျဘူဂျုံအောင်ဆန်းဟာတဲ့အင်္ဂလိပ်တွေတောင်မှဘူဂျုံအောင်ဆန်းကိုလေးစားတယ်ဆိုတာသူ့ရဲ့အတွေးကိုသူ့ရဲ့လုပ်ကချက်ချင်းပြည့်စုံတဲ့ပြီးပြည့်စုံတဲ့ဘူဂျုံတရားဗျခင်ဗျားတို့တွေကလှုပ်ရှားလို့ကောင်းအောင်ခေါင်းစဉ်တွေတက်ပြီးတော့အဲ့လိုလောက်တာဒီမကောင်းဘူးနော်ဘူဂျုံအောင်ဆန်းဘူဂျုံအောင်ဆန်းလို့ပြောမယ်ဆိုရင်အဲ့တော့ဆိုလိုချင်တာကလေအဲခင်ဗျားတို့အခုသွားနေတဲ့ဟို UNG ကိုမပြပြောလို့သူတို့ကနားပင်းသွားပြီဗျာသူတို့နားမရှိတဲ့လူတွေကျွန်တော်အခုပြောနေတာလူမှုကိုစားလူမှုတွေစိတ်ခံစားချက်တွေအဲဆိုတော့ PDF တို့ local PDF တို့အဲတချို့ချို့တွေပေါ့ဗျာနောက်တော့ဟိုတချို့ပကပတို့ပကပတို့ပေါ့အဲ့လိုလူမျိုးတွေကထွက်ပြောခြင်းနဲ့သူတို့မှမပြောနိုင်တဲ့စိတ်ဆန္ဒတွေနဲ့စိတ်ပစ္စည်းမှုတွေခံနေရတယ်ကျွန်တော် UG တွေပို့ဆိုးတယ်အခုကျွန်တော်တို့လာပြောတာပဲဟိုလူကဘလို့ဒီလူကဘလို့ကျွန်တော်တို့ကနားထောင်ပေးလိုက်တယ်သုံးသပ်လိုက်တယ်โอเคဟုတ်ပြီမင်းထားဖို့ဘယ်လိုပြင်ဆင်လို့စဉ်းစားတာလဲအေးအခုကျွန်တော်ဘယ်လိုပြင်ဆင်သင့်လဲအခုကျွန်တော်ဘယ်လိုလုပ်ပေးရမလဲကျွန်တော်ဘယ်လိုဘာတွေလုပ်နိုင်လဲသူတို့တွေကလေသူတို့လုပ်နိုင်တာကိုအရင်ပြောတယ်ပြီးတော့ချုပ်ရှင်ဘာလုပ်ပေးရမလဲဆိုတာကိုမေးတယ်ကျွန်တော်ဒါလုပ်ချင်တယ်လို့ဘယ်တော့မှမပြောဘူးဒါဒီဥစ္စာတွေလုပ်နိုင်ကောင်းမလားအကျိုးအပြစ်ကိုသူတို့ကမေးတယ်ခင်ဗျားတို့ကဆရာကြီးတွေလုပ်ပြီးတော့ဟိုကလုပ်လိုက်ဒီကလုပ်လိုက်အခုစဉ်းစားကြည့်ခင်ဗျာခင်ဗျားတို့တွေရကြမရှိတော့မှထောက်ဖို့တွေတာဝန်ယူကြပါလို့ပြောတယ်ညကျွန်တော်ညှင်းနဲ့လို့တိတ်မပြောတာကျွန်တော်ပြောစီရေးမှာဥရေးထောက်ဆိုတာရှိတယ်ဥရေးထောက်ဆိုတာရှိတယ်နော်ထောက်ဖို့ရေးဒီဆုံးလာပြောတာအရှေ့တန်းမှာသွားနေရဲပေါ်တွေစားဖို့တောက်ဖို့နေဖို့ထိုင်ဖို့လက်နဲ့ခဲရမ်းဖို့ဟာကျွန်တော်တို့သိရကိုချင်းစားတယ်စေးဝါးရိတ်ခါအကုန်လုံးကျွန်တော်လိုအပ်တာကျွန်တော်သိတယ်ဒါနဲ့အဲ့ဒါတွေအရင်မတီးဆောက်ပဲနဲ့ငှက်ကင်မယ်လို့ကြက်ကင်မယ်လို့ဝက်ဖမ်းမယ်လို့အများတို့ဘာလို့လိုက်ပြောနော်အဲ့ဒီလိုက်ပြောတဲ့ဟာတွေကထိရောက်မှုတွေရှိပြီလားထိရောက်မှုတွေရှိပြီလားတိုင်းရင်းသားတွေအထင်သွမ်းမသေးနဲ့ဗျတိုင်းရင်းသားတွေမှာအပြည့်စုံရှိတယ်မလုပ်သေးတာတော်လိုင်းကြီးနည်းနည်းအောင်ဟဲ့ခင်ဗျားတို့ကအုပ်စုဖွဲ့ပြီးတော့ဝိုင်းကြိုက်ကြမှာကြတော့တိုင်းရင်းသားတွေအဲ့ဒါဆိုကျွန်တော်တို့ဆုံးမပြောတဲ့ကျွန်တော်တို့ဗမာလူမျိုးတွေကိုလည်းပြောပြမယ်ကျွန်တော်တို့ကကျွန်တော်အခု live ကိုကြည့်နေတဲ့လူတွေအားလုံးလည်းကျေးဇူးတင်တယ်အဲဆုံးမပြောတော့ကျွန်တော်တို့ကတေချာလေ့လာရမယ်ဝေဖန်ပိုင်းခြားနိုင်ရမယ်သုံးသပ်နိုင်ရမယ်ဟာလာအခုမြောက်ပိုင်းမှာဖြစ်တဲ့ပြဿနာတတောင်လုံးကတရုတ်ဘောမှလာတဲ့ကောင်ကအခုသူတို့စစ်သားတွေဟိုဘက်တရုတ်ပြည်ကခုံလဲပြေးပါဟိုကောင်တွေကလည်းမိုက်နဲ့អော်တာမင်းတို့ဗမာလိုអော်တာနော်မင်းတို့မလာခဲ့တယ်မင်းတို့ဘယ်နဲ့ခိုက်တော့ငါတို့ပြစ်မယ်ဆိုတော့ချက်ချင်းသွားပါဘယ်နဲ့မိနစ်ချိန်ပေးရဆိုပြီးတော့ဟိုကပြောတာပြီးသားစောက်တက်ကနေတက်ပြီးအဲ့မှာဟိုခွေးခွေးတွေတိုင်ပတ်ပြီးသိရမလားအခုလည်းလေနဲ့တကျဲတာကျဲကျဲနေတယ်သူတို့လည်းကျဲကျဲနေတယ်ငါကျဲခဲ့တယ်ဟိုအောက်လည်းစင်မစင်ရဘူးစင်းရတယ်ဟိုကစော်တော့မှာဟိုကရင်တို့သူတို့5 5နဲ့ရင်ပြစ်မယ်တိတ်ပြီးတော့စောက်ကြောတင်လာရင်ဟိုက MI6 တွေ MI7 တွေနဲ့ပြစ်မှာတိုင်းသားရဲ့အချိန်ခါစောက်တယ်ယာတိယူရဲဟိုကောင်လေးဟိုပေးတစ်ထောင်တော့မစင်းနိုင်ဘူးစင်းလည်းမစင်းရသေးပါလေသူတို့တည်တယ်သူတို့ကသူတို့တည်မှာတကျဲဆိုလို့တောင်ဝင်တဲ့ဝတ်တရားရသွားကျဲပေးလိုက်အခုမြောက်ပိုင်းဘာလို့ကြားလဲတည်တယ်စိတ်သက်စစ်စင်ရေးလို့ခေါ်တယ်အဲ့ဒါဘျူအောင်မြောက်စစ်စင်ရေးစိတ်သက်စစ်စင်ရေးလို့ခေါ်တယ်အဲ့ဒီမြောက်ပိုင်းမှာရှိနေတဲ့အကုန်လုံးရှိနေတယ်ကျွန်တော်ကအဲ့ဒီချင်းရွှေရောတော့ကျွန်တော်ပြောတာရှင်ရေးကျွန်တော်နေရာဒေသမြန်မာနိုင်ငံတနိုင်ငံလုံးကျွန်တော်လှည့်သွားပြီးသွားပြီးစီးရေးရောနိုင်ငံရေးရောကျွန်တော်လှည့်သွားပြီးသွားပြီအဲ့ဒီချင်းရွှေရောဆိုတာမဟာပြူကလမ်းတလမ်းပဲရှိတယ်နော်အဲ့ဒီဟိုကျွန်တော်တို့ဒီလားရှိုးကပဲသွားကြောင်မဲပဲသွားတီဘောပဲသွားတလန်းပဲရှိတယ်အဲ့မာဘူကလမ်းကြီးတလန်းပဲရှိတယ်တံလွင့်မြို့ကိုချပြီးတော့ရှေ့ချမ်းနောက်ချမ်းနဲ့တိုက်နေတာနော်ဘူကမြောက်စစ်စင်ရေးဆိုတာသူတို့စစ်သားတွေမှာလာတဲ့အခွန်ဝင်ငွေမတရားရတဲ့ဟာတွေနဲ့အစီအေးပြီးတော့စစ်ပွဲဆိုတာသူတို့ရှင်မှာမကြားရတော့သူတို့ဖိတက်တာတဲ့ဟာကားလေးလာလက်တားလိုက်တော့900ပေးလိုက်1000ပေးလိုက်ယူလိုက်အဲ့လိုခိတ်ပုံမလဲဘူးအဲ့ဘက်မှာနော်အဓိကကွမ်လွန်ခိတ်စောတော့ကပြောတယ်ကျွန်တော်တို့ဒီဟိုလာချင်းချွေော်နဲ့ဒီချင်းချွေော်နဲ့ဒီဆောင်းလာပြောတဲ့ဟိုကလည်းကွမ်လုံးကြားကအဲအခုသူရေးသူတို့တရင်မှရေးတာဗောနော်အဲ့ဒီနေရာကနော်အဲ့ဒီနေရာဘယ်နေရာလဲဆိုတော့ဖောင်ပြင်းလို့ခေါ်တယ်အဲ့ဒီဖောင်ပြင်းကသူကသူရဲ့အဲ့ဒီစီးမဟာဗျူဟာဘယ်လောက်မြောက်လဲဆိုတော့ကွမ်လုံးဆိုတာ S-Quake and Chow မှာမြို့တယ်လာပြီးတော့ဒဲကြီးကွမ်လုံကအဲ့ကွမ်လုံတာဝါတိုင်းကြပြီဆိုတာနဲ့ကွမ်လုံလေချောင်းရံကြပြီဆိုတာနဲ့အကုန်အဲ့ကွမ်လုံတပြုတ်လုံးတိမ့်နေတာဖြစ်တယ်နော်အဲ့တော့ तू က S Square and Cho ကြီးဆိုတော့ तू တိမ့်လွတ်လွယ်နောက်တော့အဲ့ဆောင်းလာပြောတဲ့ဖောင်ပြင်းဆိုတဲ့မြို့ကလည်းအဲ့ဒီဖောင်ပြင်းရဲ့မျက်နှာဆောင်အရှိအသူ့ရဲ့ရှေ့တက်တက်မှာ gain 900လောက်မှာ तू ကတန်လွင်ကြီးရှိတယ်တန်လွင်ကြီးရှိတယ်ပြီးတော့အဲ့ဖောင်ပြင်းရဲ့ဖြူဟာကုန်းကလည်းစစ်တပ်ကုန်းကလည်း तू ကဂိတ်တစ်ခုဖွင့်ထားတယ်အဲ့မှာ तू ပတ်ဆံကောက်တယ်အရှိမစီဆိုင်နေဆိုင်ရှိတယ်ပြီးတော့ तू က
都哎旁边没有的问嘞，俺说俺交规嘛，首先都俺交规嘛，首先都没有问津，没有问津，你当我嘛都带他来，谁带我呢？哎，那都问包他包面嘞，问了他来洗钱，毕竟看见了都也是他的，可能啊，是哎嘞。哎，老爸来说了，国税肯定要国币里面都标的嘛，国税肯定国币里面，嗯。叫他没得了没钱嘞，变皮皮吧叫他，谁熬夜钱都不好的呀，十里街嘛把你扒来了，谁熬夜钱都不好的呀，十里街嘛把你扒来了，酒店变身再身嘛看他都扒你老逼逼来了，没家没家看他都没家，叫他叫他叫他表的好嘛大佬，酒店变身再身嘛，吃饭十多件事耶，喏，谁熬夜钱都不好的呀嘛，吃十里街事耶。喏，叫那路个，什么带队伍了？没跑路，安昌里来走路去。没打走了个，那把多阿比嘛，是对呢。喏，没打走了，那把多阿比嘛，是对呢。哎，叫那把多阿搞少呢，那不表没？你到那有多少不路？新鲜起来来说，新鲜起，你那水里也有少呢。但是那里个嘞，虽然那些生的没有来路，地方那么不够，但路嘞没有的没路的，没别嘛么的，哎，没别的利息的。但是呢，地少地少也能带，就那表的是啥的，不表啦的，伢一家表啦的，表啦的没的，表啦，就那啥啥啦的没表了，咋话的？那国家嘞没度么高，没度么高，没人那么高，喏。这那个去看没有表，等一下吧，路啥没表个嘞，就那。他说那些的嘛，叫表个，接了我去看没有表，对嘛都表了，没有我看表都没打开，不如嘛喷下表，嘛表啊，你表啊，谢谢。比如路路新鲜的车表啊，谁都给我拿两表表啊，谁喜欢家里的不得表，比如的，提个加上那样，不如上面那个数量好，表表那样呗。哎，伢说头里不能伸出来的，哈哈，为啥有那变身的来的？啊，我啊的提出那比我比，底下那比差没啊，人家的都不一样，有的抓的，哎，伢人家都抓了呀，看伢不嘛来挤。是不会不会带路线，是哪里边哪里的？看伢路进家来的，进家家里，看伢路偷边来的，偷边就阿罗自己的基地的，就那种小的看见。没得管的，身边有几公里路，不能在的路径来游了转，是哪一把基地呗？喏，挨个，就那个看伢路嘛，高墙标了么？就那看伢路嘛，高墙标了么？就那看伢路阿面了。就那路几天假，就那阿面啊，掏两万里边，没来的，自己冻得来的，等下啥里拍的，毕竟都是路进来吃来的。香港油鸡也不老多来的了，香港油鸡、马来油鸡不老多来的了。啥个啥塑料瓶来兑换没钱的，免一元。啥个啥塑料瓶来兑换没钱的，免一元。但是那地方天天没偷便宜，油鸡鸡我来天天偷没便宜。就那路啊，低一点，看伢路白起白来的那端那个，就那低一点。喏，哎，就那路标进来个，可里的，我阿妈写的写不的，就那路尼姑的北门那边，看伢邻里那一家来着，没搞我的个啥，看伢挨个啥没搞我，没路呢，新标。哎哟，路挨的也家嘛，都得按哪个的呀？看伢路叫我们标双节进，看伢路差不多单位有大概没路也完了，差不多单位有的没路也大了，没路也单位是吧？差不多的全部是。把那没弄 info 码的了，没弄淘宝的嘛，白搞那无双的了，没弄标币的。然后像我们现在嘛，漏的手机的功能，哎，淘宝的现在这些多的，我看看的，白天嘛必须得有个标的，不要马上来的。那个地牛的嘛，瓜淘宝单位背不住，没弄手机的不都单位背进来，不都单位背起来多了，标嘛的。啊，我看那个背是的，我为图标嘛的，我不要嘛。啊，没地呗，都不得玩土不了，都为啥撇子路出来？没路吧呢？哎呀，谁没别屋里边？啊，谁没别屋里边？啊，谁没别屋？对啦啦，看伢路爱给买路，没交给买路，不是老家娃比路，白月家娃比路，就那个不是多啦，那单买了呗，那单多啦，那单买了呗，像我们有平常都会买路，多啦，那单买了呗。生活上没得给弄嘛，这种没啥子碰瓷的啊，赔啊，俺当没把赔成家呗，没表的赔的过把过堆来，赔的再急再急赔，我咋别来着？谢谢你，这种嘛，我那是也爸妈我们去的了。
ကိုသေးွားလည်းဘာမှမဖြစ်တော့ဘူးရှင်းရှင်းလေးကျွန်တော်ကခင်ဗျားတို့အပြစ်ပြောနေတာမဟုတ်ဘူးကိုလှုပ်တဲ့လှုပ်ရွက်ကလူတွေနားလေတဲ့လူတွေဘယ်လောက်ထိတောင်ပြောင်နေကြလဲဆိုတာခင်ဗျားတို့အခုလှုပ်နေတဲ့အလုပ်ကခင်ဗျားတို့ကပြည်ထောင်စုတစ်ခုမဟုတ်ဘူးတော့ခင်ဗျားတို့ယူနစ်တစ်ခုကိုကိုစားပြုနေတယ်ဆိုတာကခေါင်းထဲမှာထည့်မိလားခင်ဗျားတို့လှုပ်နေတဲ့အလုပ်ကယူနစ်တစ်ခုကိုကိုစားပြုနေတယ်ဗမာယူနစ်တစ်ခုကိုကိုစားပြုနေတယ်ဆိုတာသိလားအဲ့ဒါကိုနားလေဖို့လူတွေခင်ဗျားတို့ကဘာလဲဟိုဘယ်လိုပြောလို့စွန်ကျူးတွေဖတ်လိုက်နော်စွန်ကျူးတွေဖတ်လိုက်ဟိုစီးစီးကျန်းဆယ်တောင်တွေဖတ်လိုက်အဲ့တော့ဘာလဲဆိုတော့ခင်ဗျားဟိုကျွန်တော်တို့ကရုပ်ရှင်ရိုက်နေတာမဟုတ်ဘူးဘဝကရုပ်ရှင်ရိုက်နေတာမဟုတ်ဘူးနော်ကျွန်တော်တို့အခုလုပ်နေတဲ့အလုပ်တွေကဟိုဒီအောက်မှာရှိတဲ့ကျဲပေါ်တယ်ပျော်လို့လုပ်နေတာမဟုတ်ဘူးသူတို့ကအနာဂတ်တွေဟိုရိုက်ချိုးွားတဲ့ဒီမအေလို့မင်းအောင်လိုက်အောင်တော်လန့်နေတာနော်ဒါလည်းမင်းအောင်လည်းနောက်မှာဘသူတွေရှိတယ်ဆိုတာလည်းကျွန်တော်တို့ကသိပြီသားအကျိုးစီးပွားတွေအရန်ကြီးမားလာတဲ့ခါကျတဲ့ကာဝယ်မှုကဒါကဘသူပဲဖြစ်ကာဝယ်မှာပဲအကျိုးစီးပွားတွေမတရားသူများလူလူကြီးကမတရားဖိနှိပ်ယူပြီးတော့နော်ခင်ဗျားတို့အဲ့ဒီ COC လို့တတ်မှတ်လိုက်တယ်ခင်ဗျားတို့ COC လို့အတန်ထွက်လာတယ်ကျွန်တော်လိုင်းမကောင်းဘူးကျွန်တော်ဖုန်းလည်းမကောင်းတဲ့အတွက်ကျွန်တော်လိုက်ပြောချင်တယ်ပြောချင်တယ်ကျွန်တော်မပြောအားမလို့အားပြပြရတယ်အဲ့လို COC ဆိုတာကွာ chain of command one of command okay ဟုတ်တယ်ကျွန်တော်ပြောတယ်ဆိုတိုက်ပွဲထဲမှာသူရဲကောင်းပေါ်တယ်တိုက်ပွဲထဲမှာခေါင်းဆောင်ပေါ်တယ်လို့အများနဲ့ပြောတယ်အခုခင်ဗျားတို့စီအေးကျင်ကြလိုက်တယ်မြောက်ပိုင်းမဟာမိတ်တွေပါဖြစ်တယ်ညာဖြစ်တယ်မဟာမိတ်ဆိုတာမိဘကိုခိုင်မအောင်လုပ်ပြီးမှမဟာမိတ်ဆိုတာဖြစ်တယ်မိဘဆက်ဆံရေးနဲ့ကိုပိုင်ဒေသကိုပိုင်နယ်မြေရှိတော့မှမဟာမိတ်လို့သတ်မှတ်လို့ရတာမဟာမိတ်ဆိုတာလွတ်မြောက်ဒေသတစ်ခုရှိရတဲ့အခြေအနေကိုမဟာမိတ်လို့ခေါ်တယ်နော်မိဘဆက်ဆံရေးဆိုတာအခုမှစာအုပ်ဆုံးပြုစုပြိုးထောင်ပြီးလှုပ်ရှားရုန်းကန်လာတဲ့လူကျွန်တော်တို့တိုင်းရင်းသားတွေအားလုံးကအေးအေးဆိုတဲ့ရခိုင်တပ်မတော်အာရဂန်တပ်မတော်မဟာမိတ်ဖြစ်နေတတ်မှတ်ပေးဖို့အတွက်ကိုအာရဂန်ဆိုတဲ့ဒီကျွန်တော်တို့ဒီအေအေဖွဲ့ရဆယ်စုနှစ်တစုကြော်ကြာဂျုံဂျူမှုတိဆောက်ခဲ့ရတယ်။နေရာဒေသအတိုင်းမှာတိုင်းသားဒေသနေရာဒေသအတိုင်းမှာသူ့လူတွေကိုဖြန့်ကျက်ထားပေးရတယ်။အဲ့ဒီဖြန့်ကျက်ထားတဲ့ရဲဘော်တွေကလည်းတိုက်ရိုက်ခိုင်းတဲ့စစ်အမိတ်ကိုနာခံပြီးတော့စစ်အမိတ်ကိုနာခံပြီးတော့တသွေးသသံတမိတ်တွေနဲ့သွားကြတယ်။အဲ့ဒါ chain of command one of command မဟာမိတ်ဆက်ဆံရေးလို့ခေါ်တယ်။အခုတော့ခင်ဗျားတို့ကမထားမဟုတ်ထားတဲ့ဒေသအသီးသီးမှာတော့ရှိခင်ဗျားကြွေးလည်းမကြွေးဘူးပေးလည်းမပေးဘူးတိုက်လည်းမတိုက်နိုင်ဘူးဘလို့တွေလုံးခင်ဗျားတို့တိုက်တဲ့လူတွေကြတော့လည်းအပြစ်ပြောကြတယ်အဲ့တော့ဟိုကျွန်တော်တော့တခုတည်းပြောတယ်နော်တခါပဲပြောရမယ်မစုံစမ်းနဲ့လာခဲ့ကျွန်တော်လက်ပြပုံအမြဲတမ်းဖြုတ်ကြိုးစားနေတယ်တယောက်တည်းတော့မတော်ဘူးခင်ဗျားတို့အဝေးကလည်းမပြင်းနဲ့ဒီနောက်ဘလို့မသိလာလို့မရဘူးနော်ကျွန်တော်ကဟိုခင်ဗျားတို့ပြောတယ်ဆိုတာလည်းတော်တော်လေးမခံစားနိုင်လို့တာဝန်ယူမှုတာဝန်ခံမှုတွေကျော့ရဲတာလို့ခင်ဗျားတို့ပြောတာ။ဟောအဲ့တော့ဟိုကိုယ့်အချိုးလေးတွေကိုပြင်ကြပါ။အခုကျွန်တော်တို့ဒီအစည်းအဝေးဆုံးဖြတ်ချက်နဲ့ပြန်ပြီးတော့လူကြီးတွေပြန်လာတဲ့ခါကျတော့ဆိုရှင်သွားမယ်အချိန်တွေအများကြီးရမ်းကြီးမှတယ်။အဲ့တော့ပြစ်ချတဲ့နာကိုပြစ်ချပြီးတော့လွှတ်ချတဲ့နာကိုလွှတ်ချခဲ့ရမယ်။ဂယုမဆိုင်တဲ့နာကိုဂယုမဆိုင်ပဲနဲ့ကျွန်တော်တို့ကတော့ဆက်သွားနေမှာပဲ။ကျွန်တော်တို့ပြောချင်တာကပြည်သူလူထုတရက်လုံးဒီဘယ်သူမှားတယ်မှန်တယ်ဆိုတာတဖြည်းဖြည်းရေးရေးချင်းတော့မြင်လာပြီ။အဲ့ဒီပုံမှာကျွန်တော်တို့ကလိုအပ်တဲ့မာပြူကနေပြူကမှောက်အဲလိုအပ်တဲ့နေရာတွေကိုဖြည့်ဆည်းပေးကြပါတော့အခု local pda အနေနဲ့ရော pda တွေအနေနဲ့ရောတိုင်းရင်းတက်ဖွဲ့လိုက်မိမိတို့မျက်နှာကိုမပြချင်တော့ mask အုပ်ပြီးတော့အမှန်ကန်ဆောင်ရွက်ကြပါလိုအပ်လို့ရှိရင်ကျွန်တော်လည်းဆက်သွယ်ပြီးတော့အဲကျွန်တော်ကနေပြီးတော့အဲဒါတော့လုပ်ကြပါကောင်းတယ်ကျွန်တော်တို့အကြံဉာဏ်ပေးနေတယ်အကုန်လုံးလည်းကျွန်တော်တို့ကိုယ်စားကုညီမှုစိတ်သက်တွေစူးစမ်းနေတယ်ကျွန်တော်တို့အဲစူးစမ်းတဲ့လူတွေကိုနှောက်ချက်တာခင်ဗျားတို့ဗျဘာလို့ဆိုတော့မယိုးသားတော့ကျိုးသားတဲ့လူတို့ခင်ဗျားတို့ဖောင်းထူလိုက်စောက်ပြစ်ပြောလိုက်ဟိုလိုပြောလိုက်ခင်ဗျားတို့အပြစ်ပြောနေတာမဟုတ်ခင်ဗျားတို့ဝေဖန်တယ်ထောက်ပြတယ်ဒါအောင်နားမလဲဘူးဆိုရင်ခင်ဗျားတို့လက်မခံနိုင်ပါဗျာလက်မခံနိုင်တယ်ခင်ဗျားတို့မလုံးကြနိုင်တော့ဗျာဘာလို့ဆက်လုပ်နေတာမဟုတ်ဟမ်အာတန်းတရားရပြီမီဒီယာကခင်ဗျားတို့မနေဘူးနော်မီဒီယာရဲ့တချို့မီဒီယာတွေကလည်းပတ်လိုက်တယ်နော်တချို့မီဒီယာဗတ်မလိုက်ဘူးနော်အခု BOA တို့ဟို BBC တို့ RFA တို့ကရေးတယ်နော်အဲဒေါ်လာတန်းဘလောက်ရပြီငွေပြစ်တွေရှိပြီကြက်ပြစ်တွေရှိရှောက်ပြောတာအဲဒါစစ်ပွဲကဒီတိုင်းပြီးသွားမယ်ထင်လို့လားစပွဲဒီတိုင်းပြီးသွားမယ်ထင်လို့လားခင်ဗျားတို့ပြောတဲ့ငှက်ကင်နေကြက်ကင်နေဝက်ကင်နေနဲ့ခင်ဗျားတို့မင်းအွန်လိုင်းကိုတက်ခင်းအခန့်ပါပြီးရဲ့မင်းအွန်လိုင်းကိုအကောင်းဆုံးစားပါမယ်ထင်လို့လားငါအတွက်ရက်လိုတယ်ငါမူဘီရမ်းမယ်ဆိုပြီးထားပါမယ်ကောင်ဒီကောင်အဲ့တော့အဲမြို့တွင်းတိုက်ပွဲလို့တောတွင်းတိုက်ပွဲလို့အဲ့ဒီအချိန်နေစီးရေးနိုင်ငံကြီးကသွားမယ်ဆိုလို့ရှင်ခင်ဗျားတို့နိုင်ငံကြီးကိုဦးဆောင်ပါလားစီးရေးကိုဦးဆောင်ပါလားရေးရေးလဲလဲတေးတေးကြဆုံးဖြတ်တော့ဟုတ်လားဆိုတော့နိုင်ငံကြီးစုဖွဲ့အင်အားစုကတော့ဒီဥစားပါ CRPH MODD UNG အကောင်းစုဖွဲ့ပြီးတော့ခေါင်းဆောင်ပိုင်းဒါနိုင်ငံကြီးစုနေမဲ့အုပ်စုပါနော်အဲ့တော့ဆုံးမပြောလို့ဒါစီရေးရသွားမယ်ဥဆောင်မှုဖွဲ့ပါအဲဒါလည်းကျွန်တော်တို့မှတော့စစ်မတိုက်တတ်ပါဘူးဒါပေမဲ့စီရင်ထားမလဲပါဘူးကျွန်တော်
ကျွန်တော်စစ်ကောင်မရှင်မှာတော့ဘယ်နှယောက်ပါဗျပါဗျကြည်အဲ့ခဏတော့စစ်ကောင်မရှင်မှာတော့စစ်ကောင်မရှင်အောင်မဖွဲ့နိုင်ဘူးစစ်ကောင်မရှင်ဆိုတာလည်းဘာမှမသိဘူးခဏတော့ကိုယ်တိုင်ကဘယ်လိုပြောမလို့မယိုးသားကြဟိုအတကြီးကြတော့တိုင်းရင်းသားတွေကနည်းနည်းလေးစဉ်းစားလာတယ်အဓိကခဏတော့သွားမှာတိုင်းရင်းသားဒေသတွေအရင်လွတ်မြောက်အောင်လုပ်ကြမယ်တိုင်းရင်းသားတွေနဲ့ကျွန်တော်ဖက်ဒရယ်ချာတာကိုဒီတိုင်းဒီတိုင်းသွားကြမယ်တိုင်းရင်းသားတွေနဲ့ဖက်ဒရယ်လွတ်လပ်ရေးကိုအရင်ဆုံးကျင်ညာမယ်ကျင်ညာပြီးကျွန်တော်ဗမာပိုင်းတွေကိုဘယ်လိုဖက်ဒရယ်စနစ်နဲ့ဘယ်လိုယူနစ်နဲ့ဘယ်လိုခြားပြတ်အစိုးရနဲ့ဂျာကာလာအစိုးရနဲ့ဂျာကာလာအစိုးရဖွဲ့စည်းပြီးတော့ခြားပြတ်အစိုးရတွေဖွဲ့စည်းပြီးတော့လွတ်တော်ဘယ်နှစ်နှစ်တုန်းကကျင်းပါပြီးတော့နိုင်ငံတော်ယူတော့ဒီလိုတည်ဆောက်မယ်ပို့မယ်လေးလေးပြောလေအဲ့တော့ကျွန်တော်တို့တွေကတရုံစားတဲ့ခြေလုံးမဲ့မသိနှလုံးစားတဲ့ခြေလုံးမဲ့မသိတော့အဖြစ်မခံနိုင်ဘူးကိုပါတဲ့ခြေကိုခေါင်းပေါ်တော့အယောင်မခံဘူးဗျနော်ကျွန်တော်တို့ကတော့ရေငုပ်ပြီးတော့ခြေလာမပါခိုင်းကျွန်တော်တို့ရေငုပ်ပြီးတော့ခြေမပါတတ်ဘူးအဲ့တော့အားလုံးလည်းစဉ်းစားလာကြပါတိုက်ပွဲကြီးကကျွန်တော်တို့ခက်မှန်းတဲ့အဲ့ဒီတော့ဆိုလိုချင်တာကဟိုတိုက်ပွဲကြီးကလူတသိန်းလောက်တကယ်တမ်းတိုက်မယ်ဆိုလူတသိန်းလောက်တည်မှာသူ့ဘက်ကိုယ်ဘက်ဟုတ်ပါတယ်ဗျာကလန်တိုက်ငါတိငါတက်ချစ်ကံကံမိုက်လို့ဆိုရအဲ့ဒါနော်အာကလန်တိုက်တာမဟုတ်ဗျဖြတ်တိုက်တာတဲ့တိုက်တာကလန်တိုက်တာမဟုတ်ကျွန်တော်ကလန်တယ်မှာကျွန်တော်မပေါ့ကျွန်တော်ကနန်းမဟုတ်ကနန်းပုတ်တဲ့လက်ပင်ဝါမျိုးနှစ်သိုးခွေးအမပေါင်းအားတဲ့အဲ့တော့ဒီမှာကြည့်နေတဲ့ရဲဘော်တွေလည်းတွေ့ပါတယ်ချို့ချို့ကျွန်တော်မြင်နေပါတယ်အဲ့တော့ကလန်တိုက်တယ်ဆိုတာမကောင်းဘူးအဲ့ဒါတရောင်းစားခြင်းတရောင်းစားကြတယ်သူများကလောက်ချက်တယ်လို့ခေါ်တယ်ကျွန်တော်တက်တက်တိုက်တာကျွန်တော်တက်တက်တိုက်စိတ်ခေါ်တယ်เนาะโอเคโอเคအဲ့တော့ကိုယ့်ဘာကိုစဉ်းစားကြပါဗျာကျွန်တော်တို့ကတော့ခင်ဗျားတို့မပါလဲဒီဒေါ်လာရေးသွားရမှာပဲခင်ဗျားတို့ရှိနေတဲ့ဒီဒေါ်လာရေးအမှန်တိုင်းချပြယူသွားရမှာပဲအဲ့တော့ခင်ဗျားတို့ပြောတဲ့စကားတွေတော့တိတ်နားမထောင်ဘူးသူများတကာကလာဖို့ပြီးလို့ဒေါကန်လို့ထားပြောတာလိုက်ကလည်းနေတိုင်းမလွင့်ချင်ဘူးနေတိုင်းလွင့်အောင်လဲကျွန်တော်ကဟိုဟာတွေဒီဟာတွေတောင်းနေတာလည်းမဟုတ်ဘူးနော်အဲ့တော့ကျွန်တော်ပြောချင်တာကခင်ဗျားတို့တက်တက်တိုက်တာအဲ့တော့ဘသူ့ကိုပြောလို့ပြောမှမသိတဲ့ comment တွေကိုရေးမယ်ဆိုရင်နာမည်တက်ပြီးရေးကျွန်တော်နောက်ဆိုရင်နာမည်တက်ပြီးပြောတော့မှာခံနိုင်အောင်ကြိုးစားတာအချက်လက်တွေရှိရင်မပြောတာနော်အချက်လက်တွေရှိရင်မပြောတာဘာလို့ဆိုမပြောလဲဆိုတော့လူတိုင်းမှာသူ့ဂုံသိက္ခာကိုယ်ဂုံသိက္ခာဆိုတာတော့ရှိတယ်နော်အဲ့တော့ကျွန်တော်တို့တွေအားလုံးဒီဘသူပါပါမပါပါဘသူရှိရှိမရှိရှိကျွန်တော်တိုင်းရင်းသားတွေနဲ့တန်းတန်းနဲ့သွားပြီးတော့တန်တန်းနဲ့ထွက်ပြီးတော့ခင်ဗျားတို့ကွက်စိတ်တွေကွက်ပြောက်တွေတော့ကျွန်တော်တို့မသိဘူးကျွန်တော်တို့ကပျောက်ကြားစနစ်ကိုစနစ်တကျနဲ့မျိုးရင်းတိုက်ပွဲတွေဘယ်လိုပေါ်ကြမလဲအဲယူကြီးညီကိုတွေနဲ့ပူပေါင်းပြီးတော့ဘယ်လိုတိုက်စစ်တွေဆင်ကြမလဲရန်သူကြောက်လန့်လာအောင်ရန်သူရိမ့်ရိုင်လာအောင်ရန်သူကိုယ့်ဘက်ပါလာအောင်ဘယ်လိုစူးစမ်းကြမလဲเนาะခင်ဗျားတို့ကအလင်းဝင်ပါမင်းတို့တွေအလင်းဝင်လိုက်ပြည်သူရင်ဝင်မှာခိုးလုံလိုက်ဟိုမှာလှုပ်လိုက်ဒီမှာလှုပ်လိုက်သူတို့ကြည့်တော့ဟိုမှာစားတော့ဆိုင်မထွက်ဘူးဟိုတယ်ထဲကမထွက်လာဘူးအော်နေတာအော်နေတာကိုလူကြီးရဲ့ကိုပြန်မေးကြည့်အောင်ဟုတ်လားဟုတ်ရဲ့လားလို့เนาะအဲ့တော့ဟိုခြုံဖို့ဆိုတာတော့နေရာတိုင်းမှာရှိတယ်တောဆိုတာတော့နေရာတိုင်းမှာရှိတယ်ကျွန်တော်လည်းတက်ပုံရိုက်ပြီးတင်တက်လာပါဘူးမဟုတ်လားအဲ့တော့ခစ်ကြီးကပြောင်းသွားရင်လိန်လို့မရဘူး ID ခစ်ကြီးမှာခင်ဗျားတို့လိန်လို့မရတော့နော်အဲ့ဒါလေးတော့နေတဲ့တည်ထားပါနော်အဲ့တော့ဆရာနာရှင်စနစ်ကိုချုပ်ငိမ်းဖို့နဲ့ကျွန်တော်တို့ပြည်သူတဲ့ဖယ်ရယူနစ်စနစ်ဖယ်ရယ်ဒီမိုကရေစီပြည်ထောင်စုစနစ်ကိုသွားဖို့အတွက်ကိုပြည်သူတွေနားဆွဲမှာမျက်စိဖွင့်မှာအဲဘသူတွေကနေပြီးတော့အဲဘသူတွေနဲ့သွားပြီးတော့ဟိုရှေ့ဆက်မယ်ဘသူတွေနဲ့မအားလားနဲ့ UNG နဲ့ဆွေးနွေးနိုင်တာမဟုတ်ဘူး UNG UNG ကိုကျွန်တော်တို့ကခေါင်းထဲမှာတိတ်မထည့်ဘူးကျွန်တော်တို့ထဲကဒေါအောင်ဆန်းစုကြည်နဲ့သမ္မတဦးဝင်းမြင့်ကျွန်တော်တို့အစိုးရဟာအဲ့တော့ဒေါအောင်ဆန်းစုကြည်ကိုနော်အဲ့ဆိုဒေါအောင်ဆန်းစုကြည်ကိုဒေါအောင်ဆန်းစုကြည်ကိုလွတ်ပြီးတော့ election ကိုရအောင်လုပ်သွားပြီးတော့ဒေါအောင်ဆန်းစုကြည်လွတ်သွားရင်ဘာလုပ်ကြမလဲမေးတော့လေအဲ့ဒီသတင်းပြောမယ်နော်ဒေါအောင်ဆန်းစုကြည်ကိုလွတ်ပေးပြီးတော့ election ကြီးပြီးသွားရင်ဒီကောင် election ကိုမရအောင်လုပ်သွားပြီးတော့မဲလိမ်မဲကိုနဲ့ဒီကောင်လေးပြန်ကိုမှာဘူးအဲ့သူတို့ပြန်လို့သူတို့ဝတ်ပြန်လဲမှာဒီကောင်လေးသူများတကောင်သူတို့ဆွဆွဲလာတာအဲ့တော့အဲ့တိုင်းသွားမယ်ဘာလုပ်ကြမလဲဆိုတော့အိမ်ပြန်မယ်အိမ်ပြန်မယ်တဲ့ကျန်တာဒေါ်အောင်ဆန်းစုကြည်ဆက်လုပ်ပါစေတဲ့အိမ်ပြန်မယ်တဲ့အဲ့မှာတည်းကဘလောက်နိုင်ငံရေးအတွေးခေါ်တော်လိုင်းအတွေးခေါ်ဘလောက်ယက်တီချက်တွေရီမန်းချက်တွေခိုင်မာလဲဆိုတာစဉ်းစားကြည့်ကြတော့အားလုံးမဆိုလို့နော်တချို့တဝက်အဲ့တော့တော်လိုင်းမှာဖားတဲ့ငါးနဲ့ကွဲခဲ့ပြီးပြီအဲဘယ်အဖွဲ့အစည်းအလုပ်လုပ်တယ်ဘယ်သူကအလုပ်လုပ်တယ်ဘယ်သူကအမုန်းခံပြီးပြောပေးနေတယ်ဘယ်သူကအသေးခံပြီးတိုက်နေတယ်ဘယ်သူကတော့ဘယ်လောက်ထိမျှော်မှန်းလာလဲဆိုတာကိုလူတို့ကသိတယ်လိန်လို့မရဘူးအဲ့တော့ဖားနဲ့ငါးနဲ့ကွဲပြီးတဲ့အချိန်မှာကြားနဲ့နွားနဲ့ထပ်ကွဲအောင်ပါဒီ2008ထွန်းလုံးအောက်သွားမယ်နွားအုပ်စုကတသက်ရှိတယ်ဒီ2008ကိုမကြိုက်လို့ကျွန်တော်တို့ Federal Unit စစ်တပ်ကိုသွားမယ်အုပ်စုကတောအုပ်စုရှိတယ်အဲ့တော့လူငယ်တွေ
လူငယ်တွေစူးစမ်းရပါအဲ့လောက်ထိတော့မလွယ်ပါဘူးဗျာအဲ့ election ကိုဘယ်လိုနည်းနဲ့တိုက်ဖြတ်မလဲဘယ်လိုနည်းနဲ့ကြော်လွှားကြမလဲဆိုတော့ election မရှိတဲ့ဒီကောင်စစ်အုပ်စုကတော့စစ်အုပ်စုညံတဲ့ပြည်သူလူထုပင်ပန်းအောင်ဒီကောင်ဒုက္ခပေးနေမှာပဲနော်နှစ်ဖက်လုံးကကျွန်တော်တို့ဒုက္ခပေးတယ်ကျွန်တော်တို့ပဲတော်ကြားစားကြတဲ့ပြည်သူတွေဖြစ်နေတယ်အဲ့တော့ကျွန်တော်တို့ကပြောချင်တာပါလဲဆိုတော့အဲ့လောက်ထိလွယ်လားလို့ပြောလို့ဆိုလွယ်အောင်လုပ်လို့ရတဲ့နည်းတစ်နည်းရှိတယ်ရုံးမှလိုက်လို့ရတဲ့နည်းတစ်နည်းရှိတယ် UNG နဲ့ဒီ NLD ပါတီ MOD ကို၆တဲကြလို့ရတဲ့နည်းနိုင်ငံရေးကစားအခွင့်အရာကျွန်တော်တို့လုပ်လို့ရတဲ့နည်းရှိတယ်ဒါပေမဲ့မလုပ်ဘူးတိုင်းရင်းသားတွေကမလုပ်ဘူးကျွန်တော်တို့တိုင်းသားတွေကရှင်းတယ်ပွင့်လင်းတယ်ပြတ်သားတယ်ငါတို့ကဖြစ်ချင်တာဒါငါတို့လို့ချင်တာဒါသူတို့ပြောပြီးရှင်းရှင်းလေးလုပ်ပေးရမှာသူတောင်းဝင်လေခင်ဗျအခုနေခါစစ်ပွဲတွေရက်မှာကွာမတိုက်ကြနဲ့တော့ငါတို့ပြည်နယ်တွေမှာလို့ရှင်းပြောလိုက်ခင်ဗျဘာဖြစ်သွားမလဲကျွန်တော်ပြောရရှင်းရှင်းလေးမင်းအောင်လည်းကလည်းဟုတ်ကဲ့ကျွန်တော်တို့ကတော့เนาะအဲ့တော့ဆုံးလာပြောသလိုမင်းအောင်လည်းကလည်းကျွန်တော်တို့ကတော့ခင်ဗျတို့စစ်မတိုက်ကြနဲ့ခင်ဗျတို့ရဲ့ unity ကိုဖျက်အောင်လုပ်ပေးမယ်ဆိုပြီးတော့စေတနာပါလို့မလုပ်ပေးဘူးအခုမြောက်ပိုင်းမှာတိုက်နေတာပဲကြည်ဒီကောင်ဘရုံးမှာ short ပေးမှာပေါ့ဘူးအဲ့တော့ဒီကောင်ကို short ပေးအောင်လုပ်တဲ့နည်းကြီးကျွန်တော်တို့အဲ့နီးနာနေစဉ်းစားလာပြီပါအဲ့နီးနာတိုင်းဆက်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 လျှောက်နှမ်းဖို့လည်းကြိုးစားလာပြီပါပြီအဲ့တော့ okay အားလုံးပဲပြောတာတွေလည်းများပါပြီအဲတော်တော်လေးဒေါသထွက်လို့ဟိုအခုမအားတဲ့ကြားနေနေထွက်ပြောတာဒါကြောင့်လည်းဆိုရရင်စီရီကိုစီရီနဲ့တူအောင်ကျင်ညာချက်တွေထုတ်ပါခင်ဗျားတို့ကိုတန်း90ကျော်သောပြည်သူတွေတိုင်းသားပြည်သူတွေကခင်ဗျားတို့ကိုကိုစားပြုလာတာတို့ပြန်လည်းခင်ဗျားတို့က unit တစ်ခုဖြစ်တယ်အဲ့ unit တစ်ခုမှာခိုင်ခိုင်မာမာတည်ဆောက်ဖို့ဆိုရင်ကို unit ကိုကိုခိုင်မာအောင်တည်ဆောက်ကလေးကလားနဲ့စစ်မတိုက်ဘူးတဲ့အကောင်တွေကခင်ဗျားတို့တဘောကြပြီးတော့အားပေးမှာဟာမှန်တယ်ဟာလက်ခံတယ်အဲ့ဒါမျိုးကဖြစ်တဲ့လေဆိုတော့လက်ခံစစ်လက်တိုက်ဘူးတယ်စစ်ရေးတူးကြုံလည်းရှိရလူတွေကခင်ဗျားတို့တင်လိုက်တဲ့ post နဲ့ခင်ဗျားတို့မြင်လိုက်တဲ့အမြင်ကွင်းကိုမြင်လိုက်ဟာဘလို့ကောင်းလေလဲဆိုစဉ်းစားပါအဲ့တော့ကြီးကွင်းလေးမပြနဲ့ကြီးကွင်းလေးကပေါ်လို့ဒီမှာနော်ဆူတော်ဖူလာတယ်အဲ့တော့ဟိုစောစောကပြောသလိုမယူးနဲ့တော့နော်တိတ်ပြီးတော့မယူးနဲ့နော်နော်ဂျီမီလိုပဲပြောလိုက်မယ်တိတ်ပြီးတော့မယူးနဲ့နော်အဲ့တော့စောစောပြောသလိုစင်ကြင်ပါစင်ကြင်ကြပါအဲ့တော့ပြည်သူလူထုကလည်းကောင်းကောင်းမွန်မွန်အသံထွက်ပေးပါဝေဖန်ပေးပါဝေဖန်နိုင်အောင်စူးစမ်းကြပါအပြစ်ပြောတဲ့ဥစ္စာကိုမလုပ်ကြပါနဲ့ကျွန်တော်တို့ကအပြစ်ပြောနေတာမဟုတ်ဘူးခင်ဗျားတို့ဝေဖန်ပေးတယ်ထောက်ပြပေးတယ်ဒါကတော့ဖြစ်တယ်ဒါကတော့မဖြစ်သင့်ဘူးလို့ကျွန်တော်တို့ကပြောတယ်ဒီပုံမှာခင်ဗျားတို့စိတ်ဆိုးပြီးတော့ငါနဲ့မတူငါရန်တူမင်းကဒလန်ပဲဆိုရင်တော့ sorry တော့ဟိုကခင်ဗျားတို့ကြိမ်းတာတော့မဟုတ်ဘူးကျွန်တော်လည်းကြည်ကာရှိတယ်ကျွန်တော်လည်းကြည်ကာရှိလက်ပြပုံလည်းရှိတယ်တက်လက်လည်းရှိတယ်နော်အဲ့တော့ sorry လို့ပဲပြောလိုက်ပါ okay အားလုံးကျေးဇူးတင်